ရှိဦးစွာဘုရားရှင်ရဲ့နာမတော်ကိုချီးမွမ်းပါတယ်ဖို့ဆောင်တော်မူသောယေရှုတော်ကြောင့်ကျွန်တော်တို့အောက်တိုဘာလ၁ရက်နေ့ထိတိုင်အောင်အသက်ရှင်တန်ရခြင်းအခွင့်အတွက်ဘုရားသခင်ရဲ့နာမတော်သာ၍ဘုန်းကြီးပါစေဤတရားတော်နဲ့နှခင်ချိန်ခါမှာအတူတူကဆင်ခြင်နှလုံးသွင်းဖို့ရာအတွက်ယူဆောင်လာတဲ့နှုတ်ပတ်တော်ခေါင်းစဉ်ကတော့နှီးတော်မမူအခြေပြုကျမ်းကတော့ရှင်ပေတရုဩဝါဒစာဒုတိယဆောင်ခန်းကြီး3အငယ်9ရှင်ပေတရုဩဝါဒစာဒုတိယဆောင်ခန်းကြီး3အငယ်9လူချို့တို့သည်နှီးခြင်းကိုမှတ်သည့်အတိုင်းသာဝရဘုရားသည်ဂတိတော်အရာမှာနှီးတော်မမူကျွန်တော်တို့လူသားများရဲ့အားနေခြင်းကတော့မဆောင်ဆိုင်နိုင်ခြင်းပဲဖြစ်တယ်ကျွန်တော်တို့မြန်မြန်ရခြင်းလဲစားတောက်ဆိုင်မှာမုတ်မာတာကအစပစ္စည်းတွေကိုကျွန်တော်တို့ဝယ်ယူတဲ့အခါမှာတော့၎င်းတန်းစီရတဲ့အခါမျိုးမှာတော့၎င်းကျွန်တော်တို့ဟာမြန်မြန်ရခြင်းလဲမြန်မြန်ပြီးခြင်းလဲမြန်တဲ့လမ်းစဉ်ကိုပဲကျွန်တော်တို့ရွေးယူကြတယ်စနစ်တကျတစ်ခုပြီးတစ်ခုလှုပ်ဆောင်ဖို့အတွက်မဆောင်ဆိုင်နိုင်ကြဘူးအဲ့တော့ဒါဟာလူသားများရဲ့အားနည်းခြင်းဖြစ်တယ်ဒါကြောင့်အခြေပြုကြမ်းကျက်ထဲမှာအစိုးကဖော်ပြသွားသလိုပဲလူတွေမှတ်တဲ့အတိုင်းပဲတခါတရံမှာလည်းကျွန်တော်တို့ဟာဖရာသခင်ကိုနှီးတယ်လို့ကျွန်တော်တို့ထင်တယ်နော်သို့တော့အခြေပြုကြမ်းကျက်ထဲမှာဖော်ပြထားတဲ့အတိုင်းပဲဖရာသခင်ကကတိတော်အရာမှာနှေးတော်မမူမနှေးပါဘူးကျွန်တော်တို့တောင်းတဲ့အရာတွေကျွန်တော်တို့လိုအပ်တဲ့အရာတွေဘုရားသခင်ဟာအချိန်မီအချိန်ဂိုက်အမြဲတမ်းပြင်ဆင်ထားပေးပါတယ်သို့တော့ကျွန်တော်တို့လူသားများကတော့စိတ်လောတယ်မြန်မြန်တွတ်တွတ်လက်ပြီးခြင်းနဲ့เนาะကျွန်တော်တို့ဒါဟာကျွန်တော်တို့ရဲ့ဆန္ဒဖြစ်တယ်အဲ့တော့ဒီနေ့ကျွန်တော်တို့တမန်ကျမ်းစာထဲမှာဖော်ပြထားတဲ့လူပုဂ္ဂိုလ်တဦးရဲ့အကြောင်းကိုကျွန်တော်တို့စဉ်းစားဆင်ခြင်ခွန်အားယူဖို့ဖြစ်တယ်။ဒါကတော့ကပ္ပဦးကျမ်းအခန်းကြီး15မှာတွေ့ရတဲ့အာဗြဟံရဲ့အသက်တာဖြစ်ပါတယ်။အခန်းကြီး15အငယ်1မှာအာဗြဟံကအရှင်သာရဖျားအချနှုတ်သည်သားမရှိဘဲတွားရပါ၏။ဤဓမ္မသက်မြို့သားအေးခရာစားသည်အချနှုတ်၏အမွေခံဖြစ်ရပါ၏။တို့ဖြစ်၍အဘယ်ကျေးဇူးကိုပြုတော်မူပါမည်နည်းဟုလျှောက်ဆို၏အဲ့တော့ဒါကအခန်းငယ်1ပေါ့နော်အခန်းငယ်1ကိုကျွန်တော်တို့ကကြည့်တဲ့အခါမှာသာဝရဘုရား၏နှုတ်ကပတ်တော်သည်အာဗြဟံသို့ရောက်၍အချင်းအာဗြဟံမစိုးရိမ်နှင့်ငါသည်တင်ဤအကွယ်ကဖြစ်၏တင်ဤအကျိုးသည်ကြီးလာဤဟုအလွန်ကြီးလာဤဟုမိန့်တော်မူခြင်းအဲ့တော့အပိုင်ငယ်1မှာသာရဖျားရဲ့နှုတ်ကပတ်တော်ကအာဗြံရှိရောက်တယ်နော်အဲမစိုးရိမ်ပါနဲ့နော်အာဗြံမှာစိုးရိမ်နေတဲ့အမှုအရာတွေရှိတာကိုဖျားကသိတယ်ဒါကြောင့်ကနဦးစကားအရင်ကြိုပြောထားတယ်မစိုးရိမ်ပါနဲ့ငါသည်တင်ဤအကွယ်ကဖြစ်တယ်နော်အဲ့ဒီလိုပဲတင်ဤအကျိုးသည်အလွန်ကြီးတယ်ဖျားသခင်နဲ့အတူတူအသက်ရှင်တန်ရာခြင်းအတွက်အကျိုးကြီးတယ်ဒါကိုအာဗြံကိုသာရဖျားကသိစေခြင်းတယ်နော်အဲ့ဒီအချိန်မှာအာဗြဟံမဖြစ်သေးဘူးအာဗြံပဲရှိသေးတယ်ဆိုတော့ဖျားနဲ့အတူတူအသက်ရှင်တန်ရာခြင်းဖျားသူ့ဘက်မှာရှိနေခြင်းဟာအကျိုးကြီးတယ်ဒါကြောင့်မစိုးရိမ်ပါနဲ့ကိုပြောတဲ့အခါမှာအဲ့ဒီခါမှာအာဗြံကပွင့်ပြီးအန်ထွက်လာတယ်သူ့မှာရှိတဲ့စိုးရိမ်မှုအဲ့ဒါကတော့ဘာလဲဆိုတော့သူဟာသူ့အသွေးအသားတွေကဖြစ်တဲ့အမွေခံသားမရှိတဲ့အတွက်စိုးရိမ်နေရတယ်နော်အခြားတော်ဆက်သူတွေကိုပဲနော်အမွေခံအဖြစ်နဲ့ထားခဲ့ရမှာကကိုတော်ဆိုပြီးမှမေးတဲ့သဘောပေါ့နော်အဲ့ဒီတော့သာရဖျားကအပိုက်ငယ်လေးမှာဆက်ပြီးမှအာဗြံကိုဂတိပေးတယ်ဘာဂတိလဲဆိုတော့တဖန်သာရဖျား၏နှုတ်ကပတ်တော်ရောက်လာသည်ကဤသူသည်တင်ဤအမွေခံဖြစ်ရာတင်ဤကိုယ်ထဲကထွက်တော်သူသည်တင်ဤအမွေခံဖြစ်လိမ့်မည်ဟုမိန့်တော်မူပြီးလင်ဆိုပြီးမှအပိုင်ငယ်နှစ်မှာအာဗြံကသူ့ရဲ့စိုးရိမ်ပူပန်မှုကိုတောင်းတယ်ပြောပြတယ်နော်ထုတ်ပြောတယ်အပိုင်ငယ်လေးမှာဖခင်ကသူ့ကို promise ဂတိပေးတယ်ဒါကအဖြစ်ပြက်လေးပေါ့ဒ
ဒါပေမဲ့အဲ့ဒီဂတိပေးခဲ့တာကဂတိပေးတာပဲအာဗြဟံကမိသွားတာကဒါမှမဟုတ်ရင်မယုံတာကပေါ့နော်ဆိုတော့အပိုက်အခန်းကြီး16ကိုဆက်ကြည့်တဲ့အခါမှာဖခင်ကတူကိုယ်တည်းကအသွေးသားအဖြစ်ရတဲ့သူကိုအမွေခံအဖြစ်ပေးပါမယ်ကိုအပိုက်ငယ်15အငယ်၄မှာတိတိချာချာဂတိပေးထားပြီးမှအပိုက်ငယ်16မှာအာဗြဟံမရစာရေ၌ ตาพวาจิมရှိသည်ဖြင့်အေဂုတ်တုပြည်သူဟာဂရအမည်ရှိသောကျွန်မတယောက်ရှိသည်ဖြစ်၍စာရဲကအကျွန်ုပ်သားဖွာရသောအခွင့်ကိုသာရဖျားပေးတော်မူမူအကျွန်ုပ်၏ကျွန်မထံဝင်ပါလောဥ်သူအားဖြင့်အကျွန်ုပ်သည်တိဆောက်ခြင်းရှိကောင်းရှိလိမ့်ရှိပါလိမ့်မည်ဟုအာဗြဟံအားပြောဆို၍အာဗြဟံသည်စာရဲ၏စကားကိုနားထောင်လေ၏နော်ဆိုတော့ဒီနေရာမှာအခန်းကြီး16အပိုက်ငယ်1ကနေ2မှာ အပိုင်ငယ်အခန်းကြီး15အပိုင်ငယ်4မှာတေးသေးချာချာ promise ပေးထားရတဲ့အခန်းကြီး16အငယ်1နဲ့2မှာအာဗြဟံနဲ့ဇနီးစာရဲဟာအဲ့ဒီဂတိကကြာနေလို့သူတို့မဆောက်နိုင်ဘူးဒါမှမဟုတ်ရင်သူဟာသားဖွာခြင်းမရှိနိုင်ဘူးဆိုတဲ့အတွက်ကြောင့်သူ့အနေနဲ့မဖြစ်နိုင်ဘူးလို့ထင်ပြီးမှမဆောက်ဆိုင်ပဲနဲ့ဘာဖြစ်လဲဆိုတော့သူတို့ရဲ့အကြံစီနဲ့သူတို့ ဟာဂရတ်ထံကိုအာဗြဟံကဝင်ပြီးမှသာအစ်ရှိမေလာကိုထွက်လာရလာတယ်။ဘုရားသခင်ကစိတ်ဆိုးတယ်နော်ဆိုတော့အဲ့ဒီအချိန်မှာနော်အပိုက်အခန်းကြီးကျွန်တော်တို့16ကိုဆက်ပြီးမှဖတ်တဲ့အခါမှာဘာတွေ့ရလဲဆိုတော့သာရဖျားသည်မန်ရီတပိတ်တောနာမှာအာဗြဟံအားထင်ရှားတော်မူသည့်အကြောင်းအရာဟုမူကား နေပူသောချိန်တွင်အာဗြဟံသည်တကားတဲတကားဝ၌ထိုင်ခဲ့မျော်ကြည့်၍မိမိရှေ့မှလူ၃ယောက်ရက်နေကြသည်ကိုမြင်သောအခါခရီးဦးကျော်ပြုတ်ခြင်းကတဲတကားဝမှပြေး၍မြေသို့ဥညွတ်ချခဲ့နော်ဒါကျွန်တော်တို့သိပါတယ်နော်အခန်းကြီး16အငယ်1နဲ့2မှာအဲ့တော့အခန်းကြီး16ရောက်တဲ့အခါမှာအာဗြဟံဖြစ်သွားပြီနော်အခန်းကြီး16မှာအာဗြဟံကနေအာဗြဟံစာရဲကနေစာရာပြောင်းသွားပြီဆိုတော့ဒီအခန်းကြီး17မှာ နော်သူထိုင်နေတယ်သူထိုင်နေတဲ့အခါမှာဧည့်သည်၃ဦးရောက်လာနော်ဒီမှာတော့ခရီးသည်၃ဦးလူ၃ဦးရက်နေတယ်နော်ခရီးဦးကျော်ပြုတ်တယ်နော်သူတို့အတွက်စားတောက်စရာတွေလုပ်ပေးတယ်အဲဒီလိုလုပ်ပေးခြင်းတဲ့အခါမှာနော်ဘာဆက်ပြီးမှကျွန်တော်တို့ဆက်ဖတ်ကြည့်တဲ့အခါဘာတွေ့ရလဲဆိုတော့အပိုက်ငယ်၉မှာအခန်းကြီး17အပိုက်ငယ်၉မှာပြီးသောအခါသင်ဤမယားစာရာသည်အဘယ်မှာရှိသနည်းဟုမေးကြခင်တဲအတွင်း
က်ဆက်ပြန်ကအောင်မီထိုခါတင်ဤမယားစာရာသည်သားကိုရခဲ့မည်ဟုမိန့်နေနော်ထို့သို့ဆိုသောသူဤနောက်၌တကားဝအနာမှာစာရာရှိသောကြောင့်ထိုစကားကိုကြား၏အပိုက်ငယ်ဆက်တင်မှာထိုခါအာဗြဟံနှင့်စာရာသည်အသက်ရွယ်ကြီးရင်ကပြီစာရာသည်မိမတို့၌ဥဒုရောက်မြဲရှိသည့်အတိုင်းမရောက်ပြီထို့ကြောင့်စာရာကငါကဲ့အိုပြီငါသခင်ကဲ့အိုပြီတို့ဖြစ်၍ငါသည်ပျော်မွေ့ခြင်းရှိ၄မည်ကဟုဆို၍တိတ်ဆိတ်စွာရဲ၄၏နော်ဒီလူ၃ဦးထဲမှာတဦးကမင်းရဲ့မိန်းမစာရာသားဖွာပြီးတဲ့အချိန်မှာငါတို့ပြန်လာအောင်မယ်လို့ပြောတဲ့အခါတကားဝနာမှာရှိနေတဲ့စာရာကတိတ်တိတ်ကလေးရှိတယ်။ဘာကြောင့်လဲဆိုအာဗြဟံဟန်ကအဲ့ဒီအချိန်မှာနော်အိုနေပြီ။အဲ့ဒီလိုပဲစာရာဟာကလည်းအမျိုးသမီးတို့မှာနော်အမြဲတမ်းဖြစ်ကြီးဖြစ်တာရှိတဲ့ဥဒုမရောက်တာလေကြာပြီဘယ်လိုဖြစ်နိုင်မှာလဲမယုံဘူးရည်တယ်ဒါကအခန်းကြီး18အဲ့တော့ကျွန်တော်တို့ခန်းကြီး18ပြီးသွားတဲ့အခါမှာဆက်ပြီးမှကျွန်တော်တို့ကြည့်တဲ့အခါမှာအခန်းကြီး21ရောက်သွားတဲ့အခါမှာသာရဖျားသည်အမိန်တော်ရှိသည့်အတိုင်းစာရာကိုအကြည့်ရှုကြွတော်မူ၍ဂတိတော်ရှိသည်နှင့်လျော်စွာသူ၌ပြုတော်မူသည်ဖြင့်စာရာသည်ပသိတ်တနေဆွဲယူ၍ဘုရားသခင်အမိန့်တော်နှင့်ချင်းချက်သောအချိန်၌အာဗြဟံအသက်ကြီးသောအခါသူ့အားသားကိုဖွားလေ။အဲ့တော့အခန်းကြီး15မှာမင်းအသွေးသားတဲကနေသားယောက်ျားရပြီးအမွေခံရခဲ့မယ်လို့ပြောထားခဲ့တဲ့ဂတိတော်ဟာအခန်းကြီး21မှာပြည့်စုံပါတယ်။သို့တော့အခန်းကြီး16အခန်းကြီး18အခန်းကြီး18မှာတော့အာဗြဟံနဲ့ဇနီး
စာရာဟာဖယားရဲ့နော်ပြောထားတဲ့ဂတိတော်ကိုမကားတော့ဘူးမရောက်တော့ဘူးဆိုပြီးမှသူတို့စိတ်ထင်သူတို့ရဲ့အတွေးတော်အကြံစီနဲ့နော်အဲစီစဉ်လိုက်ပြီးမှသာအစ်ရှမေကရတယ်ဖယားကစိတ်ဆိုးတယ်ဒါကြောင့်ချစ်တော်ညီကိုမောင်နှမတို့ဒီနေ့ဖယားဟာကျွန်တော်တို့ကိုလိုတဲ့အရာတွေတိတဲ့တိနှင်းတဲ့အရှင်ဖြစ်တယ်ဒါကြောင့်မဆိုးရိမ်နဲ့နော်အခန်းကြီး15အငယ်1မှာမဆိုးရိမ်နဲ့တင်၌အလုံးအကျိုးကြီးလာကျွန်တော်တို့ဒီနေ့ဘုရားကိုဝတ်ပြုကိုးကွယ်ရခြင်းဘုရားသခင်ရဲ့သားသမီးဖြစ်ရခြင်းဟာအလုံးအကျိုးကြီးတယ်အဲ့ဒီလိုပဲကျွန်တော်တို့ရဲ့ဆိုးရိမ်ပူပန်မှုတွေကိုဘုရားကတိပြီးသားဖြစ်တယ်ကျွန်တော်တို့လိုတာတွေအတွက်လည်းဘုရားကပေးမယ်ကို promise ဂတိထားပြီးသားဖြစ်တယ်အဲ့ဒီဂတိကနောက်မကျပါဘူးနော်အခန်းကြီး21မှာပြည့်စုံတယ်ဘာကြောင့်အာဗြဟံနဲ့ဇနီးဆာရာဟာဖယားသခင်ဂတိတော်ကိုမဆောင်ဘဲနဲ့သူတို့ရဲ့အကြံစီတိုင်းပဲသားအစ်ရှမေလကိုဘာကြောင့်ရအောင်သူတို့တွေပြုလုပ်ကြခဲ့ဆိုတော့တစ်ချက်မဖြစ်နိုင်ဘူးလို့တွေးတယ်မိတ်ဆွေတခါတည်းမှာကျွန်တော်တို့လိုတဲ့အရာတွေကိုဖယားရှိတောင်းပြီးမှတိတ်ကြီးတယ်ကွာမဖြစ်နိုင်ပါဘူးဖယားတော့ငါ့ကိုမပေးနိုင်တော့ပါဘူးလို့စိတ်ထင်ပြီးမှကျွန်တော်တို့ဟာအဲ့ဒီဂတိတော်ကိုမယုံကြဘူးเนาะဒါဟာကျွန်တော်တို့ဒီနေ့ဆင်ခြင်ရမယ့်အချက်ပဲဒါကြောင့်ကပ္ပဟုတ်ကျမ်းခန်းကြီး78အငယ်14မှာစာရာရည်ပြီးတော့တိတ်တိတ်လေးရည်ပြီးမှနောက်ဆက်တွဲဘာထပ်ပြောခဲ့ဆိုတော့အဲ့ဒီပုံကိုယ်တည်းကတယောက်ကပဲသာရဘုရားမတတ်နိုင်သောအမှုတစ်စုံတစ်ခုရှိသလားဘုရားမတတ်နိုင်တဲ့အရာရှိကောကွာဆိုပြီးမှစာရာကိုပြန်ပြီးတွင်တင်တယ်။တခါတည်းမှာကျွန်တော်တို့ဒီနေ့ဂတိတော်ကိုနော်နှီးတယ်လို့ကျွန်တော်တို့သတ်မှတ်ရတဲ့ရည်ရွယ်ချက်ကတော့တစ်တစ်ချက်ကမဖြစ်နိုင်ဘူးလို့ထင်တယ်။နော်နောက်တစ်ချက်ကတော့ကျွန်တော်တို့ရဲ့ကိုယ်ပိုင်အတွေးကျွန်တော်တို့ရဲ့ဘဝကိုကျွန်တော်တို့ပဲ drive မောင်းနှင်ခြင်းတယ်။နော်ကိုယ်အကြံစီနော်ကိုယ့်ရဲ့စိတ်ကူးစိတ်သားကိုယ့်ရဲ့ code program ပေါ့ဗျာ။ကိုရဲ့အစီအစဉ်လည်းပဲသွားခြင်း။အဲ့တော့ဒီမှာခန်းကြီး16မှာစာရာတို့ဟာကို့အစီအစဉ်နဲ့ကိုသွားလိုက်တော့တခါတည်းပဲမဖြစ်တဲ့အရာတွေနော်မရတဲ့အရာတွေရလာတယ်။ဖယားကပြောပြီးသားပါဖယားကတိမနှေးပါဘူး။အဲ့တော့တခါတည်းမှာကျွန်တော်တို့ရဲ့အားနည်းချက်ကဖယားမတတ်နိုင်တော့ဘူးထင်တယ်။ဂတိပေးထားပြီးမှအဲ့ဒီဂတိကိုဖယားမတတ်နိုင်ဘူးလို့ထင်တယ်။တခါတည်းမှာလည်းကျွန်တော်တို့အဲ့ဂတိတော်အတိုင်းအသက်ရှင်ရမယ်စားကျွန်တော်တို့ကိုယ့်ရဲ့အတွေးကိုယ့်ရဲ့စိတ်ကူးစိတ်သားကိုရှေ့တန်းတင်လိုက်တဲ့အခါမှာမှားသွားပါတယ်အဲ့တော့ချစ်တော်ညီကောင်မောင်မတို့ကျွန်တော်တို့ဒီနေ့ကျွန်တော်ရဲ့စိုးရိမ်ခြင်းတွေအများကြီးရှိတယ်ကျွန်တော်တို့လိုအပ်ခြင်းတွေအများကြီးရှိတယ်အဲ့ဒီအရာတွေကိုကျွန်တော်တို့ဆူတောင်းထားကြတယ်အဲ့ဒီဆူတောင်းခြင်းရဲ့နောက်မှာကျွန်တော်တို့ဟာဘုရားခင်မတတ်နိုင်ပါဘူးလို့စာရာလိုတိတ်တိတ်လေးရည်နေမလားဒါမှမဟုတ်ရင်တော့ဘုရားခင်တတ်နိုင်ပါတယ်ဆိုပြီးမှအဲ့ဒီအရာကိုယုံကြည်ပြီးမှကျွန်တော်တို့ဟာသီးခံခြင်းနဲ့စောင့်ကြမလားတခါတည်းမှာကျွန်တော်တို့ဆုတောင်းပြီးမှနော်အဲ့ဒီတော့ကျွန်တော်ရဲ့အခုလိုအပ်နေတဲ့အရာတွေပေါ်မှာကျွန်တော်တို့ကိုယ့်ရဲ့အစီအစဉ်နော်ကိုယ့်ရဲ့စ조사အားထုတ်မှုနဲ့တွားကြမလားဒါမှမဟုတ်ရင်ဘုရားသခင်ပြင်ဆင်ပေးတဲ့အကြံစီဘုရားသခင်ပြင်ဆင်ပေးတဲ့နေရာနေနဲ့တွားကြမလားရွေးချယ်မှုကတော့ကျွန်တော်တို့ရဲ့အပိုင်းပဲဖြစ်တယ်နော်ဘုရားကကျွန်တော်တို့ကိုလောကဆွာရွေးချယ်ပိုင်ခွင့်ပေးထားပြီးသားဖြစ်တယ်ကျွန်တော်တို့တေချာပေါက်ရွေးရမယ်နောက်တစ်ခုထပ်ပြီးတေချာတာကတော့ဘုရားဟာသူ့ပေးထားတဲ့ဂတိအပေါ်မှာမနှေးပါဘူးကျွန်တော်တို့တောင်းထားတဲ့အရာတွေကျွန်တော်တို့လိုတဲ့အရာတွေကိုအချိန်မီပြင်ဆင်ပေးမယ်မနှေးဘဲနဲ့လူတွေနှေးတာကိုမှတ်သလိုပဲမမှတ်ပါနဲ့ဖယားဟာကျွန်တော်တို့လိုအပ်တဲ့တောင်းမှန်ကြံစီတဲ့ကျွန်တော်တို့တောင်းလျှောက်တဲ့အရာတွေကိုအချိန်မီပြင်ဆင်ပေးမှာဖြစ်တယ်ဒါကြောင့်ဖယားသခင်ကိုယုံကြည်ပြီးမှကျွန်တော်ရဲ့အသက်တာကိုအနှံ့ခြင်းအားဖြင့်ဘုရားသခင်ပေးမဲ့ဂတိတော်တွေကိုအတူတူကျွန်တော်တို့မျှော်လင့်ရင်
ကျွန်တော်တို့ရောက်ခန်းကြီးဆက်ရှိအဲ့တော့ကျွန်တော်တို့ရောက်ခန်းကြီးဆက်ရှိပြီးတော့နာမည်နဲ့ရများကိုဖြတ်တန်းကြဖို့ရာနှုတ်ဘတ်တော်အားဖြင့်ဝင်ကတိုက်တွန်းလိုပါတယ်ဂျေဇုတော်ညင်သက်ခြင်းနဲ့ကျမ်းမာခြင်းသည်မြမပြည်ပေါ်သို့တက်ရောက်ပါစေဂျေဇုတော်ညင်သက်ခြင်းနဲ့ကျမ်းမာခြင်းသည်ယနေ့ကြည်ရှုခွန်အားယူနေကြသောယုံကြည်သူများအပေါ်သို့တက်ရောက်ပါစေအာမင်